မင်္ဂလာပါ။ Miss Maka ဟုတ်မှကြိုဆိုပါရယ်။ဒီနေ့ကျမ lunch break မှာလမ်းလျှောက်လာရင်းနဲ့အာဗီဒီယိုလေးမြင်မြန်5 minutes video လေးမြင်မြန်လုပ်လိုက်ချင်ပါတယ်။ဒါကဘာကြောင့်ပြပြချင်လဲဆိုလို့ရှိရင်အောင်မြင်တဲ့လူတွေမှာရှိတတ်တဲ့အကျင့်5ခုအကြောင်းကိုမျှဝေပေးချင်ပါတယ်။ဆိုတော့ကျမခုနကတော့ပဲလမ်းလျှောက်ရင်းနဲ့နားထောင်တဲ့ podcast ထဲမှာအဲ့ဒီအကြောင်းလည်းပြောထားရယ်ဆိုတော့ why don't I make a video out of it. So ကျမကိုယ်တိုင်လည်းဒီဟာတွေကိုစူးစမ်းပြီးတော့လုပ်တယ်။တကယ်လို့မှကိုယ်တိုင်ကအခုချိန်မှာအောင်မြင်မှုစူးစမ်းနေတဲ့လူတွေပဲဖြစ်ဖြစ်ကိုယ့်ရဲ့ personal development journey မှာခရီးဆက်ရှင်တဲ့လူတွေပဲဖြစ်ဖြစ်ဒီချက်လက်လေးတွေထားမှလို့ကျမဒီ video လေးလုပ်လိုက်တာဖြစ်ပါတယ်အာမင်နဲ့လူတွေမှာရှိတတ်တဲ့အချင်းနံပါတ်1ကပါလဲဆိုလို့ရှိရင် waking up early သူတို့ကမနေ့အစောကြီးပဲအိပ်ရထတတ်တယ်များသောအားဖြင့်အာမင်နဲ့လူတွေမှာသွားကြည့်လိုက်လို့ရှိရင်သူတို့ရဲ့အချင်းကမနေ့4နာရီမနေ့5နာရီစအုပ်တုပ်တောင်ရှိသေးတယ် 5am club ဆိုတဲ့စအုပ်တုပ်ရှိတယ်ဆိုတော့ဆိုလိုတာကဒီအာမင်နဲ့လူတွေမှာသွားကြည့်လိုက်လို့ရှိရင်သူတို့ကမနေ့အစောကြီးထတတ်တယ်ဒါမဲ့အဓိကကဘာလို့မနက်စောထတာအရေးကြီးလဲ။ညဘက်ကိုရှော့ပြီးတော့အိပ်ရမယ်လို့ဆိုလိုတာမဟုတ်ဘူး။မနက်စောစောထဖို့ပဲသူတို့ကပို့ပြီးတော့ focus လုပ်တယ်။တချို့ဆိုလို့ရှိရင်ည၈နာရီတည်းကနေအိပ်ပြီးတော့မနက်၄နာရီမှထလိုက်ကြတယ်။အာမင်တဲ့လူတွေရှိတယ်ပေါ့နော်။ဒါကဘာကိုပြလဲဆိုလို့ရှိရင်ကိုလှုပ်ဆရာတစ်ခုခုရှိတဲ့အချိန်မှာတက်တနားညနေနာရီစောပြီးတော့ထခြင်းအပြင်ကိုကဒီနေ့တနေ့တာအတွက်ပို့ပြီးတော့ ready ဖြစ်နေတာပေါ့။အဲ့အတွက်ကြောင့်လူတွေတော်တော်များများ wake up early လုပ်ကြတာမနက်စောစောထကြတာဖြစ်တယ်။ကျွန်မကိုယ်တိုင်လည်းမနက်၅နာရီရဲ့၅နာရီခွန်မှအမြဲတမ်းထတယ်။ညဘက်ဆိုလို့ရှိရင်၁၀နာရီနောက်ဆုံးထပြီးတော့အိပ်တယ်ပေါ့။ဆိုတော့အဓိကမနေ့ပိုင်းမှာအဲ့ဒီနိုင်ခွက်တနိုင်လောက်ခလေးကိုအတွက်ကို me time လေးရသွားတာကကျွန်မတနေ့တာအတွက်တကယ်လုံးဆရာရှိ productivity လည်းတက်တယ်စိတ်ကလည်းပို့ပြီးတော့ရှင်းရှင်းလင်းလင်းနဲ့ကြီးကြီးလင်းလင်းပို့ပြီးတော့ရှိတယ်ပေါ့နော်တရားထိုင်ပြီးတော့ gratitude journal ရေးတယ်ပြီးတော့အချိန်ရတယ်လို့ရှင် exercise လုပ်တယ်ဆိုတော့အဲ့ဒီဟာတွေအကုန်လုံးလုပ်ပြီးတော့အချိန်မှာကျွန်မနိုင်ခွက်လောက်ကျန်နေသေးတယ်အဲ့ဆိုအင်ရှင်းနဲ့ကလေးတွေအတွက် lunch box ready လုပ်တယ်ဆိုတော့ကျွန်မအချိန်ကြီးအများကြီးပဲရှိတယ်ဒါတွေကြလို့ရှင်လိုအပ်လို့ရှင် Farmers America Home တက် content တွေ create လုပ်နိုင်တယ်ဆိုတော့ wake up early အရင်ကြီးကြည့်ပါတယ်နှစ်ချက်ကပါဆိုရှင်စဖက်တဲ့ allergy ရှိတယ်စမဖက်ဘူးဆိုလို့ရှင်တော့ပဲသူတို့တွေကအော်ဒီငါဒီဟာကြီးမလေးလာကျင်တော့ပါဘူးငါမမတ်နိုင်တော့ဘူးမတွေးနိုင်တော့ဘူးမလေးလာကျင်တော့ဘူးဆိုတဲ့အတွေးတွေတဲ့သူတို့ကအမြင်နဲ့မလေးလာနေတယ်ဆိုတော့အဲ့ဒီစဖက်ဖို့ပို့ပြီးတော့အားပေးတယ်ပေါ့နော်ကျွန်မဆိုလို့ရှင်ကျတော့စထိုင်ပြီးတော့ဖက်ဖို့အချိန်မရှိတဲ့ခါကျတော့ podcast နားထောင်တယ်စောင်းနားထောင်တယ်လမ်းလျှောက်ရင်းနဲ့နားထောင်တယ်ကားမောင်းရင်းနဲ့လမ်းလျှောက်နားထောင်တယ်ပကံစင်းရင်းနားထောင်လို့ရတယ်ဆိုတော့အဓိကကတော့လေးလာမှုတင်ယူမှုကရက်တက်မသွားဘူးအရေးကြီးရယ်ပေါ့နော်ဆိုတော့နံပါတ်1ချက်နံပါတ်3ချက်ကပါလဲဆိုရှင် movement exercise လုပ်တာလေးချိန်ငန်းလုပ်တာလေးချိန်ငန်းလုပ်တယ်ဆိုတော့တွားပြီးတော့ကျမတို့ gym မှာတွားပြီးတနားရီလောက်ပြေးနေတော့မှမဟုတ်ဘူးအခုဆိုတော့ကျမဒီမှာ park မှာလမ်းလာလျှောက်တယ်ကျမ lunch break မှာနိုင်ခွက်45မိနစ်လောက်လမ်းလျှောက်လိုက်တာလဲဒါလည်း exercise ပဲအဲ့လိုပဲအာမင်နဲ့လူတွေမှာလဲသူတို့မှာကောင်းတဲ့အလေးချင်းတစ်ခုရှိတာကဒါခန္ဓာကိုယ်လှုပ်ရှားမှုပေါ့နော်ဘာလို့လဲဆိုတော့သူတို့ကခန္ဓာကိုယ်လှုပ်ရှားတော့မှပို့ပြီးတော့အတွေးတွေကငြိမ်သက်တယ်ပို့ပြီးတော့ကောင်းကောင်းတွေးနိုင်တယ်ကိုကျမ်းမာနေတော့မှကျန်တဲ့အရာတွေကအကုန်လုံးလုံနိုင်မယ်ဆိုတော့သူတို့သိရတဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့ကိုယ့်ကိုယ်ကိုကျန်းမာအောင်နေခြင်းတဲ့အတွက်ကြောင့်မို့လို့ exercise လုပ်ကြရပေါ့နော်ဒါကနံပါတ်3အာမင်နဲ့လူတွေမှာရှိတဲ့နောက်ထပ်အချက်တစ်ခုကပါလဲဆိုလို့ရှိရင် self talk ပေါ့နော်ကိုယ့်ကိုယ်ကိုပြောတဲ့စကားလုံးနေနောက်က gratitude လို့ပြောလို့လည်းရတယ်နှစ်ခုပေါင်းလိုက်မယ်ပေါ့နော်ပါလဲဆိုတော့ကိုယ့်ကိုယ်ပြောတဲ့စကားလုံးနေမှာသူတို့ကပို့ပြီးတော့ကောင်းတဲ့စကားလုံးလေးပြောတတ်ကြတယ်ဒီခါလေးကြလို့ရှိရင်ကိုရီးယားကိုယ့်ကိုယ်ကိုမကောင်းပြောနေတာတွေကကိုရီးငယ်ငယ်တုန်းမှရခဲ့တဲ့အရာတွေဖြစ်တယ်ဆိုတာလည်းကျွန်မတခြား parenting video တွေမှာချို့နားထောင်ဘူးတဲ့လူသိကြမှာပါကျမတို့တွေကဒါကပေါ့အနေတော်တော်သုံးမကြဒါလေးလည်းမလုပ်နိုင်ဘူးလားဆိုတဲ့ဥစ္စာမျိုးတွေခဏခဏကြားရတဲ့ခါမှာကိုယ့်ကိုတခုခုဆိုလို့ရှိရင်အော်ငါတော်တော်သုံးမကြဘူးငါလုပ်နိုင်မှာမထင်တော့ပါဘူးထားလိုက်ပါတော့ငါမရတော့လောက်ဘူးသူကတော့ဒီ self talk ကမကောင်းဘူးပေါ့ကိုယ့်ကိုပြန်ပြောရဲစကားလုံးတွေကမကောင်းဖြစ်တယ်အဲ့တော့ဒီအာမင်နဲ့လူတွေမှာဆိုလို့ရှိရင်ကြတော့သူတို့က self talk မကောင်းဘူးဆိုလို့ရှိရင်တော့မှပဲပြင်ဆင်လို့ရအောင်လို့လုပ်တဲ့နည်းတွေရှိတယ်ဘလို့ဟာမျိုးလဲမနက်စောစော affirmation နားထောင်တယ်နောက်ထာ gratitude journal ရေးတယ် gratitude journal ရေးတယ်ဆိုတာဘာလဲဆိုလို့ရှိရင်ကောင်းတဲ့အချက်လေးတွေကိုယ့်ဘဝမှာရှိနေတယ်ကောင်းတဲ့ဟာလေးတွေအရင်ဆုံး focus လုပ်တော့မှကျမတို့တွေကအဲ့ဒီကနေမှတစင်ဆက်ပြီးတော့လုပ်လို့ရမှာမဟုတ်ရှင်မနက်နိုးထားအမလီမသွားခြင်းနဲ့လုပ်ကြည့်သွားအောင်မယ်ငါကလေးနဲ့တူတူနေခြင်းသာကလေးတွေကနေမကောင်းဖျက်နေဆိုင်အတွေးတွေနဲ့ကျမတို့တွေကလုံးလေလိုက်နေတနေ့လုံးကလေကောင်းတဲ့ဟာတွေလုပ်ဖို့အတွက်စိတ်ကမကြည်ဘူးဖြစ်တယ်ပေါ့နော်အဲ့တော့လေအောင်မြင်မှုအတွက် chance ကပို့ပြီးတော့နည်းတာပေါ့အဲ့တော့ကျမတို့တွေကဒီ gratitude ပို့ပြီးတော့ကောင်းချင်တယ်ဆိုလို့ရှိရင်ကြတော့ gratitude journal လေးမှာဘယ်လိုဟာမျိုးလေးရေးလို့ရလဲဆိုလို့ရှိရင်ကိုယ့်မှာရှိတဲ့အရာတွေကကောင်းတဲ့အချက်၃ချက်ကိုခြားရေးမနဲ့စောရင်ဘယ်လိုဟာမျိုးလဲဆိုကျမဆိုလို့ရှိရင်အမြင်တမ်းပဲဒီငါ့မှာနေစရာနေအိမ်ရှိသေးတယ်အဲ့ဒါကျမတို့အရေးကြီးလေဘာလို့လဲဆိုတော့ချို့ဆိုတော့ homeless ဖြစ်နေတဲ့လူတွေအများကြီးပဲရှိတယ်
So yeah, so the Yichapo Yiji, the Masolution, or Namanesa in Shide, a local, the show solution, the Chema, Lea Loka, a Lomashi, Lushi, the homeless, the Shide, Solution, no, other new Dula Lushi, and go a local Jaj, a Lomotuachi Mulu, Dwayme, and Mabe, or Nama, Dwame, a Loshi, Korea, Shide, Namanesa, and Shide, now for Yiji's own, so Jamai Mitazu, no, Nai Mitazu, a Tabrogli, a piano, the solution, Namabe, or Dodi, and Nai Glee, or Nai Pina Machine, the Natasha Yoga. Machine, I don't know, so we don't do it. I don't know, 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 They're not afraid of failure. You are winning as long as you're not giving up. Go a ari hali uti thaba. Pala solution. Go a show me a show ma pe ni the yu go a nai ne. Go ha salong ni the yu go ha Failure. Okay, I'll see you in another video. Bye.